ချစ်ခင်ရပါတော့မိတ်ဆွေများအားလုံးကိုကျွန်တော်တို့ရဲ့ Nui U Family YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအားလုံးကိုလည်းမင်္ဂလာပါလို့ကျွန်တော်ဖုန်းပြထင်မှနှုတ်ခွန်းဆက်သလိုက်ရပါရခင်ဗျာကျွန်တော်ဇာယိဆရာဆရာနေဖုန်းဝီရဲ့ငလက်တော်နဲ့ငညိုဆိုတဲ့ဟာတယတပုံဝတ္ထုများတဲ့မှအမွေမှုနဲ့လိန်နီဆိုတဲ့အခန်းလေးကိုဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာကျွန်တော်နဲ့အတူလိုက်ပါနားဆင်ခံစားကြည့်တော်မူကြပါဦးခင်ဗျာအမွေမှုနဲ့လိန်နီရာဇဝတ်မှုတရားမှမှုတို့ကိုနေရှိအောင်ရုံတွင်မကျေနပ်ပါကအင်းဝရွှေမြို့တော်သို့သွားရောက်အယူခံခဲ့ကြရသမျှဖြစ်ပါသည်ယင်းမှုတို့ကိုအင်းဝရွှေမြို့တော်လွတ်တော်မှာဂျာနာစစ်ဆေး၍နောက်ဆုံးစီရင်ချက်ကိုချပေးလေရှိပါသည်ငလတူငညိုနှင့်မခါကြီးတို့တာမိနှစ်ယောက်တို့သည်ကံတူအကျိုးပေးသဖွယ်ကြံတိုင်းဖြစ်နေသဖြင့်ထမှန်၍လိန်ညာကြရန်စည်းဝါးကိုက်တိုင်ပင်နေကြလေသည်ယင်းငလက်တို့လို့လေးဦးသည်သူတစ်ပါးကိုမလိန်ရလျင်ခေါင်းကိုက်ဖင်နာဖြစ်နေသဖြင့်စားတော့နေထိုင်ကောင်းအောင်လိန်ကြရန်စိတ်ကူးကြတော့၏ကိုရင်းညိုမတို့အကြံဖန်တစ်ခုခုတော့စဉ်းစားကြရအောင်ကိုရင်းလက်တို့သဘောတိုင်းစီမံပါကျို့တို့ကတော့ဝိုင်းတော်သားအနေနဲ့ကြာရဇက်ရုပ်ကိုပြီးပြင်အောင်ကကြမှာပေါ့ဗျာ။ကဲကြိုက်ပြီ။ငါ့ကြံကိုပြောမယ်။မက္ခာကြီးကတရားခံမကြီးဥတရားလူအနေနဲ့လင်းမြေအမွေမှုတစ်ခုဖန်တီးမယ်။အဲ့ဒီတရားမမှုကိုအောက်ရုံးတော်မှာအမှုမပြတ်သည့်အတွက်အင်းဝါလွှတ်တော်ရုံးတော်ကိုအယူခံဝင်သည့်အနေနဲ့လိန်ကြမယ်။ကောင်းပါပြီကိုရင်လက်တို့။အမှုတွေပါဆိုတာဗဇက်ကပြောရုံနဲ့တစ်ဖက်ကယုံမလား။ငလက်တို့လို့ရင်အစစရာရာယုံအောင်လို့ရမှာပေါ့ကွာညဉ့်ညံခွန်သမารီမင်းစီကအဆိုးစင်ကြီးနှင့်တကွဖြက်စာကောက်ချက်များကိုအသေးချာပြပိုင်များနဲ့ရေးသားပြီးအင်းဝလွတ်တော်ကိုအယူခံဝင်တဲ့အနေနဲ့အပိုင်အခိုင်အလုံးလှုပ်ထားမှာပါစိတ်ချစမ်းပါကွာဘယ်သူတွေကိုလိန်ညာမှာလဲဟာမင်းကလည်းကွာလိန်တယ်ဆိုကလေးကငွေကြီးချမ်းသာတဲ့လူကိုလိန်မှာပေါ့စင်ရကိုလိန်ရင်ကို့အီထဲကတော့စိုက်ရအောင်မှာပေါ့ဒါတော့သိတာပေါ့ကွာဘယ်သူကိုဆိုတာလူနာမျိုးကိုမေးတာပါဒါကတော့မိစဉ်ကြည့်ကြရမှာပဲတတ်မှတ်ချက်တော့မရှိဘူးတနာရပြီးချူလို့ရမယ့်လူကိုရွေးရမှာပေါ့ကဲမင်းအစီအစဉ်ကိုဆက်ပြောစမ်းပါဦးဒီလိုကွာကိုရင်ညိုရမကြည့်ဦးကတည်သွားတဲ့အဖိုးကြီးငကန်ကြီးရဲ့သမီးရင်းမခါကြီးကငကန်ကြီးရဲ့နောင်မိန်းမတနည်းအားဖြင့်ပြောရရင်မကြည့်ဦးကမခါကြီးရဲ့လင်မာသမီးလိုလုပ်ရမယ်ငကန်ကြီးဆုံးသွားတော့မြန်မာငွေချိန်123ဘိတ်သားနဲ့50တန်တဲ့ညဉ့်ညံမျိုးရဲ့အရှိရှိလေကွယ်များကိုမိရွေးမခါကြီးကသူပိုင်ဆိုပြီးတင်ထားတာကိုမကြေနပ်လို့မကြေဥကပြန်လူကျင်တဲ့ပုံစံတိုင်းတရားရုံးကိုဥတိုက်လျှောက်ထားတဲ့ပုံစံတိုင်းတရားရုံးကပြပိုင်နဲ့ကူးပြီးညဉ့်ညံတရားရုံးရဲ့တက်သေးတင်ပြရန်မှတ်ချက်ကိုပါအတုလုပ်ပြီးတစောင်းစီမခါကြီးနဲ့မကြေဥတို့ပြထားမယ်ကွာပြီးတော့ငါညွင်ကြတဲ့အတိုင်းမင်းတို့အလုံးကဆောင်ရွက်ကြရင်ပြီးတာပဲတို့ကနားထောင်နေသောမခါကြီးကဝင်ရောက်အကြံပေးပါသည်ငလက်တို့အစီစဉ်ကတော့ကောင်းပါတယ်ဒါပေမဲ့ကျမယောက်ျားမုံမုံညိုနဲ့ရှင်ကဘေးပိုင်းကပန်ဝင်လှူရှားမှလဲအာကျွန်တော်တို့နှစ်ယောက်ကတော့မြင်းညာမျိုးကလိုက်လာတဲ့အမှုပွဲစားနှစ်ယောက်အနေနဲ့ဆောင်ရွက်မှာပေါ့စိတ်ချပါပြစ်မထားပါဘူးအများကမဟုတ်ပေမဲ့မကြာခဏလာတွေ့ပြီးမှာပေါ့အများတိုင်ပင်နေသည်ကိုဟိုလူမျက်နှာကြည့်လိုက်ဒီလူမျက်နှာကြည့်လိုက်လုံနေသောမကြီးဦးကဝင်ရောက်မေးမြန်းပါသည်မိဘအုံးကလည်းတူကျမကကိုဘယ်မှာတိတ်ခွေရမှာလဲဟာဒါကငါစီစဉ်ပေးပါမယ်စိတ်သာချမိယောက်ျားဒီလောက်မညံ့ပါဘူးကြီးဦးရဲ့ငလက်တို့သည်ဤမြေအမှုအခြေခံလိန်ညာမှုတွင်ဒါရိုက်တာဇက်ဆရာပင်ဖြစ်ပါသည်တို့ကြောင့်ညဉ့်ညံတရားရုံးတော်မှဇာယိတော်ကြီးတို့အားငွေပေးကမြေမှုမတရားမှမှုစွဲချက်ထုချေချက်တရားရုံးဤမှတ်ချက်တို့ကိုရုံးတော်တစိမ့်နှင့်အတူနှစ်ပုံစံကိုပြပိုက်ဖြင့်ပြုလုပ်၍မခါကြီးအားတစုံမကြီးဦးအားတစုံပေးကငလက်တို့ငညိုမခါကြီးကြေးဦးတို့၄ယောက်အင်းဝါမြို့တော်သို့ဆန်တက်သွားကြပါသည်အင်းဝါမြို့တော်ကိုရောက်တော့ကငလက်တို့နှင့်ငညိုယောက်ျား၂ယောက်ကအင်းဝမျိုးရှိဘုန်းကြီးကျောင်းတောင်မှဝင်ရောက်တဲခုကြသည်မခါကြီးကိုမူကားမြစ်စိတ်အနီးနှင့်ဘွဲစားကြီးဥတန်တိုင်အင်းတွင်တဲခုစေသည်ဘွဲစားကြီးဥတန်တိုင်သည်မုတ်ဆိုးဘိုလ်ကြီးတစ်ယောက်ဖြစ်သည်ဥတန်တိုင်သည်အသက်50ကျော်ပြည့်ဖြစ်တော်လဲ
ngwe je chan da di amyo thami ko ya lyan yu mi hu song phyat tha di aithiya tai thama ji bin phit ba di ma je u ko mu ga myo de ma thai di a lyo swa chan da di phaya da ga ji u ja bu ain twen twa yauk tae ko se ba di ngal do ne ngnyo ro ga mu yin ain na ain do ma ja khana twa ga a mu sa ga chang ko byo so ja di yong ji sait cha ya do a mu saung ywet pe du a phit han pya win yauk twa la ni ja di မခါကြီးတက်ကိုနေထိုင်သောဥတန်တိုင်ကမခါကြီးထံမှမြင့်ညာမြို့တရားရုံတော်မှဖြတ်တန်းဖြတ်စာစီရင်ချက်ဖတ်ရသောအခါအနေကောင်းရင်တစ်သက်အကြံကောင်းရင်တစ်ချက်ဆိုသလိုဟန်ကြခြင်းတော့50ကျော်လို့ကံပေါ်သည့်နှင့်အိမ်မော်ကိုငွေတို့ကြီးအလိုလိုတက်ခဲ့ပြီပြီးတော့မခါကြီးဆိုတဲ့မိမဟာအသက်ကလည်း40ကျော်အရွယ်ကြီးပေမဲ့ရုပ်ကမကြာမြင့်ညာမြို့အရှိဘက်ရှိလယ်တွေကိုပိုင်ထားတော့စီဝါကြည်ကျဲတဲ့မိမဖြစ်ပေတယ်ဒီလိုမိမမျိုးငါနဲ့ရလိုက်ရင်တော့ဖျားဒီအလူတွေပေးနိုင်မှာပဲဟုတွေးကမခါကြီးကိုကောင်းစွာကြွေးမွေးထားပြီးစကားပြောရအောင်ကြံစီနေပါတော့ဤသို့သောမခါကြီးသည်ဣန္ဒြေမျက်နှာတည်ငြိမ်စွာနှင့်ဟန်ဟိတ်တို့ဖြင့်နေထိုင်သောကြောင့်ဥတန်တိုင်တယောက်စကားမစဝင်အောင်ဖြစ်နေပါသည်မခါကြီးသည်လူပါနတ်သည်ဖြစ်သည့်အလျော်စွာရင့်ကိုရိတ်စားမိပါသည်တို့ကြောင့်ရေလာမြောင်းပေးစကားကိုစတင်ပြောဆိုလေ၏ပွဲစားကြီးပွဲစားကြီးမှာဥစ္စာပစ္စည်းချမ်းသာပါရဲ့နဲ့ဘာလို့မိမမယူတာလဲယင်ကျမကစီရနာနဲ့ကြံပေးတာပါဆက်စုတာမဟုတ်ပါဘူးရှင်သူ့နဲ့ကိုသားနဲ့ကိုဖြစ်တာမို့ငွေချမ်းသာပေမဲ့နေမကောင်းထိုင်မသာဖြစ်ရင်ကို့အနာမှာမရကတာအညို့အညင်ခံပြီးအညစ်အကြေးတွေကိုတုတ်တင်လို့ပြီးတော့မပေါ်ရှီရီနောင်ရီကိုအမှုမထားဘဲနဲ့သားမယမယူပဲနေတာအလူဒါနကအစကိစ္စကြီးငယ်အသွေးသွေးမှာလိဟင်းမှုတွေအများကြီးဖြစ်နေမှာပေါ့နော်စေတနာနဲ့ပြောတာပါဘုန်းကြီးကစာချရဟန္တာတရားပြဆိုတာလူဆရာလုပ်တာမဟုတ်ပါဘူးရှင်လူဘဝဓမ္မရာလည်းဖြစ်ဝေသာကြီးလည်းအစဉ်ပြေအောင်တင့်တော်မဲ့အမျိုးသမီးတယောက်ယောက်တော့ယူထားဖို့ကောင်းတာပေါ့မဟုတ်ဘူးလားဝေသာကြီးလိုလူမျိုးဆိုရင်တိတ်မဲ့လူတွေကတပုံတမင်ကြီးရှိနေမှာပါတို့ကဝေသာကြီးသည်စီဝါရေးကလည်းအတူတူပြီးတော့သူကစနေမှတော့ခက်ချိတ်ချိတ်ပြန်ပြောရင်ကောင်းမယ်ဟုတွေးကမခါကြီးအားချိတ်တိတ်တိတ်စကရိတ်ပါပါနဲ့ပြန်ပြောပါသည်ဒီကနှမကြီးပြောတဲ့စကားကြားရတာဝမ်းသာပါတယ်မရယူဖို့ကိစ္စစဉ်းစားပြန်တော့အသက်ကလေးကအတော်ထောက်လာတော့ငငယ်ရွယ်ရွယ်လည်းမယူချင်ပါဘူးလူတော်တွေဝင်ဖို့စင်ကျင်တုံတရားရှိပြီးစကားကလည်းတက်တက်နှမတို့လိုလဲပန်းနဲ့အုံးမှတိုင်မင်ဘောတိုင်မင်ဘက်ရမှာပေါ်ရိုးရိုးကြီးနဲ့ပွဲသွားဖို့နဲ့အဝေစားဝှက်ဖို့သာတက်တဲ့မိမမျိုးနဲ့လည်းမဖြစ်ပါဘူးဒီကနှမကြီးရောက်လာမှမြစ်တာကဲပူလာမိတယ်အကိုနဲ့နှမသဘောတူမျှရင်ဖြင့်တိုင်မင်ဘောရတာမှုအလှလဲပေးခြင်းဇီးဝါလဲရှားခြင်းအေတူပူမျှစီမံစမ်းပါဝေသာကြီးဥတန်တိုင်းသည်မခါကြီးအားခက်ချိတ်ချိတ်ပြောသည်ကိုမခါကြီးသည်အလှလေးသေးလူနီးပါးတကြဦးကြီးကငါရေလာမြောင်းပြီးပဲပြောရသေးတယ်လိုက်လာလိုက်တာကြည်စမ်းခက်မြန်မြန်မြူကမြတ်ပြီးငွေကြအောင်ထုတ်မှဖြစ်မယ်ဟုတွေကရုံရဲ့ပြည်လျင်ဤသို့စီယုံတင်းသွင်းပါတော့သည်အခုလေမောင်ကြီးနဲ့တန်တရာရေဆက်နီးလို့လာပြီးစုံစည်းရတာပါနှမကြီးပေါ်မှာကရုဏာထားလို့တနာတာဖြင့်ထောက်ပံ့ကူညီတဲ့အနေနဲ့ကျမရဲ့တရားမကိုရင်ဆိုင်ဖို့စီမလောက်ရင်မဆာကူညီပေးပါနော်မောင်ကြီးတကယ်လို့လေတရားမှုကောင်းကောင်းပြီးသွားရင်ကျမပိုင်သမျှအားလုံးမောင်ကြီးလက်ဝဲအပ်ပါမယ်တကယ်လို့ကျမမငွေပြက်ရင်အမှုလိုက်ရှင်နေများကိုငွေအားနဲ့ဖိမအောင်မြင်တတ်တာမှုကူညီဖို့ပြောတာပါရှင်ဒုက္ခဘွေသားကြီးဥတန်တိုင်ကဟာတဲဟုတ်ပါလားလေမြေကလည်းအများကြီးမှုငါနဲ့တောင်မတန်ပါဘူးအင်းဝါနဲ့မြင်းညာအလံဝေးလို့ငွေမပါလာတာပဲဖြစ်ရမယ်ယခုဆိုရင်ချမ်းသာသမျှကိုငါတော်ပုံအပ်နေပါလားပွာတာပဲယခုလဲငွေဆက်ရရင်လေးငါးဘိတ်သာပေါ့ဒီလောက်ငွေကတော့ပြီးနိုင်ပါတယ်ခုတွေကမခါကြီးအားချိတ်သည့်အနေဖြင့်ပြန်ပြောပါသည်အိုးနှမကြီးလိုတဲ့အခါငွေကိုယူပါဇိိတ်အတွက်တော့ပူးမနေပါနဲ့တော့နှမပစ္စည်းအခုပစ္စည်းရယ်ခွဲခြားမနေပါနဲ့လိုရင်သာပြောပါငွေကတော့အရင်သင့်ရှိပါတယ်ဝေသာကြီးဥတန်တိုင်ကလည်းလူလေပင်ဖြစ်သည်ထောင်မြင်၍ရာဆွန့်သည့်ပုံစံမျိုးနှင့်အပွားတွက်ကပြောဆိုနေစမှာပင်
ငလက်တို့နဲ့ငညိုတို့အိမ်ထဲဝင်လာသည်တွင်စကားပိတ်သွားပါတော့သည်သူတို့နှစ်ယောက်အိမ်ထဲရောက်လျင်မခါကြီးကဥတန်တိုင်းမသိအောင်အမတ်တမဲလက်ကိုကွင်း၍ငွေတရံဝိုင်းပြလိုက်သည်အကင်ပါ၍ဇာနေကြကြောင်ပါကြီးဖြစ်သောငလက်တို့ကစကားဝင်ထောက်ပေးပါသည်အိုးမမအခုတရားမှမှုကတော့တရားကြောင်းအရာကိုကလည်းမမဘက်ကတာပါတယ်ဒါပေမဲ့ဘယ်ရာမျိုးမဆိုငွေပါမှပြည်တာမို့ငွေတော့လူနေပြီမမကြီးငွေကြီးအင်မတန်မကြတဲ့ကျွန်တော်တို့ရဲ့အကျိုးဆောင်များကသူတို့အိတ်ထဲကစိုက်ထုတ်ပြီးအမှုအတွက်သုံးနေရပါတယ်အဲ့ဒီငွေတောင်တပိတ်သားကြော်ကြော်လောက်ရှိနေပြီလို့သိရတယ်အခုလည်းသက်ဆိုင်ရာလူကြီးမင်းတွေကိုပေးဖို့ကမ်းဖို့ငွေတပိတ်သားလောက်ထပ်လိုနေသေးတယ်လို့ပြောသွားလို့ကျွန်တော်တို့နှစ်ယောက်လာခဲ့ကြတာပါဒီငွေကိုသာထုတ်မပေးရင်တော့ဒီလေတွေဟိုကောင်မကြည့်ဥလက်ထဲသေးကြပေါက်ပတ်သွားတော့မှာပဲမမကြီးဟေးငွေမပေးရင်ဟိုကောင်မနိုင်မယ်ဟုတ်စားဘယ်မှာအပါခံလို့ဖြစ်မလဲမခါကြီးကမိခါရွက်ခါနဲ့ဝင်ပြောလိုက်သည်တွင်ငညိုကလည်းငွေပေးမအောင်မြင်နိုင်ကြောင်းကိုရှင်းပြပြန်ပါသည်အဲဒီလောက်များတဲ့လေတွေကိုဘယ်မှာအပါခံလို့ဖြစ်ပါမလဲမမကြီးကဒီလောက်ချမ်းသာနေရက်နဲ့ဘာမှမဟုတ်တဲ့ငွေလေးနှစ်ပိတ်သားသုံးပိတ်သားလောက်ကိုများနှမြော့နေရသေးတယ်။ကုံသိတဲ့နေရာမှာအကုန်မခံရင်သူများဘက်ကတာသွားမှာပေါ့။ဖရာအမကြီးကငွေကိုမယုံမကြည်ဖြစ်နေရင်လဲကျွန်တော်တို့ကိုရှေ့ဆောင်ရှေ့ကွက်အလုပ်ခိုင်းမနေတဲ့တော့ကျွန်တော်တို့မြင်းညာကိုသာပြန်မရစေ။ဟုတ်တယ်။တကယ်လဲဗျာကျေးဇူးမကင်းလို့သာဆောင်ရွက်ပေးနေရတာပါ။ငွေပေးရင်လည်းမြန်မြန်ပေးမပေးရင်တော့ပြန်ကြတော့မယ်ငညိုကဒေါသဖြစ်ဟန်နဲ့စကားကိုခက်ထန်ထန်လေးတန်းမှမှဖြင့်ပြောလိုက်သည်ငလက်တို့ကလည်းငွေမရလည်းမဖြစ်သည့်အနေထားမျိုးဖြစ်အောင်ဝင်၍ပြောပြန်ပါသည်မမအခုကုံရမှာကမမရဲ့လေတွေတဲကလေတကွက်စာလောက်တန်ဖိုးမရှိပါဘူးဒါဟာလည်းကျွန်တော်တို့အကျိုးအတွက်မဟုတ်ပါဘူးမမအတွက်ပါထို့ကားဘေးမှနားထောင်နေသောဥတန်တိုင်းသည်မခါကြီးထမယုံတော်ကတရားပြန်အမှုတွဲအတုကိုဖတ်ထားပြီး၍လေမြေအများကြီးရှိကြောင်းသိထားသူဖြစ်သည့်ဖြင့်မခါကြီးအတွက်ကြားဝင်၍ပြောပါသည်မခါရှင်အကိုမခါရဲ့ပြီးစရာရှိတာတွေကိုပြီးလိုက်ပါလားတရားရည်လို့ဖြစ်လာရင်ငွေမကုန်ပဲဘယ်တော့နိုင်နိုင်ပါမလဲငွေမလောက်ရင်အကိုကြီးစီကယူပြီးပြီးလိုက်ပါလားဟုတ်ဟုတ်ပါရဲ့ကျွန်မလည်းမိနေလို့ပါကဲရှင်တို့ကငွေဘလောက်ယူมาလဲပြောတကယ်တည်းငွေလေးတပြဲချောက်ပြားနဲ့ပြောနေလိုက်ကြတာမခါကြီးသည်ဝဲစားကြီးဥတန်တိုင်းစီကငွေရမည်ဖြစ်သည့်ဖြင့်ငလက်တို့နှင့်ငညိုကိုခက်ဖိဖိကလေးကျိန်မောင်းလိုက်လေငလက်တို့ကချက်ချင်းပင်လက်သုံးချောင်းထောင်ကလူသောငွေပမာဏကိုဖွင့်ဟပြောလိုက်ငွေသုံးပိတ်သာရရင်တော်လောက်ပါပြီမိမဘကြီးမခါသည်တကယ့်စိစက်သေးကြသောမိမတရားဟုဥတန်တိုင်းထင်မြင်အောင်ဟန်ဖြင့်ဥတန်တိုင်းနာကကဒုဒုကလေးပြောလိုက်သည်အကူသူတို့တောင်းတိုင်းပြီးလို့တော့မဖြစ်ဘူးထင်တယ်နှစ်ပိတ်သာပဲပြီးလိုက်ရင်ကောင်းမယ်နောက်မှလူတို့ထပ်ပြီးတာပေါ့ဥတန်တိုင်းဒီမခါကြီးပြောစကားကိုကြားရလျင်ဟဲတဲ့တော်ရဲမိမ့်မပါလားလီမာရေးကြလဲရှိပြီတယ်ခုတွေ့ကဝန်တာအာရနဲ့မခါကြီးပြောတဲ့အတိုင်းဝင်နှစ်ပိတ်သာကိုထုတ်ပေးလိုက်လေသည်ငလက်တို့နဲ့ငညိုတို့သည်ငွေနှစ်ပိတ်သာရလျင်အသည်သည်နှုတ်ဆက်ကားထွက်သွားကြလေတော့ဤမကျေးဥတဲခိုသောအင်းရှင်ဘုရားတကားကြီးဥကြဘူးသည်ငွေတို့ချေးစားနေသည့်အတွက်အတော်တန်ချမ်းသာနေသူဖြစ်ပါသည်ငွေတို့ချေးစားနေသူဖြစ်၍လူလည်းလူပါကြီးတယောက်ဖြစ်ပါသည်ငလက်တို့နှင့်ငညိုတို့သည်မခါကြီးထမငွေနှစ်ပိတ်သာကိုယူ၍မကျေးဥရှိရာဘုရားတကားကြီးဥကြဘူးအင်းသို့သွားကြပါ၏ဥကြဘူးအင်းတို့ရောက်တော့ကညဉ့်ညာမှလာ၍ဇိတ်လာပိုးသည့်ဟန်နှင့်မကြည်ဥအားငွေနှစ်ပိတ်သာကိုပုံပေးလိုက်လေသည်ထို့ကားမကြည်ဥကမကြည်နှဟန်ငလက်တို့နှင့်ငညိုတို့ကိုစီး၍အပြစ်တင်လေသည်ငွေငါးပိတ်သာယူခဲ့ကြပါလို့မှားလိုက်ပါတယ်တဲ့နဲ့ကြောင့်နှစ်ပိတ်သာပဲယူလာခဲ့ကြတာလေဒီငွေနှစ်ပိတ်သာလောက်နဲ့ဘယ်လိုလုပ်သုံးရမှာလဲထို့ကားငလက်တို့ကစိတ်မကောင်းသောဟန်နှင့်မကြည်ဥအားရှင်းပြသည့်အခါငညိုကလည်းထောက်ခံသည့်အနေဖြင့်ခေါင်းတဆက်ဆက်ညှိမ့်ပေးပါသည်။ဘာကြီးတို့စီကအပ်ထားတဲ့ငွေတဲကမဟုတ်ပါဘူး။ငါအင်ကအသင့်ရှိနေတဲ့ငွေနှမိတ်သားကိုယူလာခဲ့တယ်။တကယ်လို့ငွေလိုရင်လည်းပြန်ယူလို့ရပါတယ်။ဦးကြဘူးကဤဒီကိုတွေ့မြင်ကြားသိရလျင်ငလက်တို့ငညိုတို့ဤမျက်နာအမူအရာနှင့်ရောပုံဆိုပုံငွေပေးပုံတို့ကိုထောက်ရှု၍မကြည်ဥသည်အလွန်တရာချမ်းသာသောအမျိုးသမီးကလေးတစ်ဦးဖြစ်ပေသည်ဟု
Luba Luna Jiga, you Samili. Maji Ugale, Yashidong Winabedago, Ujabu Tando, a young Dunga, be a Talaidi. Ujabu Gurangale, Maji Uat, the million Tamia chicken, the Nayaga, Maji Utama, Yonoma, the Yama Mudwe, a Dugo, Majakana, Pashu Jiga. The Mille Muga, the Miga Naima Bagwe, the Mille Mirega, the Loba Jiraba. Who, much a chari, Abizaga, Yoli Shivadi. Maji Ugale, Yono, the Yama Mudwe, Majakana, Doyal di Hampshire, Abian Twee. Abian Twadai, Wizamia, Dongri, Naledo, Tang, Yan Butai. Atado, Winabeda Gondoga, Maji Udi. Sayu, Ninyandu, Lu Luigi, Wing Abeda, are you kind of the any time you can be Talibadi? Tuna, Yendo, Ninyandu, Lu Lu, are you kind of go, Yongji Ladoka, Ujabu Tama, Maji Uga, we chill la rodi? Babaji, Jama Lulubi, Wing Abeda, Matabare, Jama, we all lying, Yambi Bame, Shiniga, Bizia Lunilu, would be that Lenima. Admiguro, Babajiga, Yomare, Yuba, Yuba Ujabudi, Maje Ugo, Yongi Yaga, Murbedago, Chachimben, Toye, Chain B. Libadi Nalado, Nanyo, Makaji, Maje Urodi, Yono, Dwadi Soga, Dane Yadwe, Ameran Chain Dwega, Diamond Jabi, Sella, Lane Yajem, Shibadi Maje Udi, Ujabu Tama, Nota, Wing Azaza, Najin Ubina, Uji Monyo. Ninyan Lula da Jalu, Uji Uladogo, Siluya, Nodajan Pandivianli. The name Maje Udi, Ujabu, a night, Meshi Gaidwe, Makaji, Tanya Pajine, Bonyuji Umiago, Down Nen Tega, Ninyan Man Ladi Hane, Yoshi Lavadi. Yaragaji Ujabudi, Makaji Aki Ujoyi, a John Yago, Mimian Sonsanli. Klima, Pedu good region Lule. Jamaga, Ninyan Gaba. ညံညံမျိုးရောင်းပြဘက်ကဖျားရကတတိကြီးဥကံကြီးရဲ့သမီးမကြီးဥဆိုတဲ့မိန်ကလေးဖျားရကကြီးအိမ်မှာတဲခုနေတယ်လို့သူဆွေမျိုးတွေကစာပေးလိုက်လို့ဝင်လာတာပါမကြီးဥမရှိဘူးလားမကြီးဥသူ့ရှိနေစီသွားနေပါတယ်ခဏလောက်ဆောင်ပါလားစာပါရင်ပေးပါလားကျုပ်ဖက်ကြည့်ပြီးထားနေပါမယ်ဖျားရကကြီးဥကြဘူးဒီလူပါလူနာကြီးဖြစ်သည့်အားလျော်စွာတန်တရားစိတ်နဲ့စာကိုတောင်း၍ဖတ်ကြည့်လေ ဒူမာကြီးကျေးဦးဦးကြီးဖြစ်သူဦးမောင်ညိုနှင့်ဦးလက်တော်တို့စာရေးအကြောင်းကြားလိုက်ပါတယ်ဒူမာကျေးဦးမင်းမာလိုက်တဲ့အတိုင်းမင်းဘာကြီးစီငွေသွားတောင်းတယ်ဒါပေမဲ့မင်းဆွေမျိုးဘာကြီးဖြစ်သူဦးချိတ်ရုတ်တရက်တေဆုံးသွားတာကြောင့်ဒါချင်းတစုအမွေခွဲနေကြတယ်အဘရှိစဉ်ကအထားတဲ့မင်းငွေတွေကိုလူကြီးစုံရမှာတခါတည်းရှင်းလင်းပေးလိုတာကြောင့်ဒူမာကြီးကျေးဦးကိုယ်တိုင်အားစာချုပ်စာရန်အခိုင်အမာန
Amyang song sen la zi lo ba re tu ma ji ma je u. Uji mao nyo ne u let do. Sa ga shen ma di. Ngwe lo jen yen go rai mien yang go la ju ba lo so lo yen pye de pye. Pya da ga ji u ja bu ga ma je u a jang go ma ka tan duen song zan ji le yi. Ma ka ji ga le je u a jang go shen bya ba di. Ma je u so re de nge ma ga chan ta je ga ro ma jang bu. Tu ba u gan ji so ra ga le pya de bi ba na yo ga ne song lo. Mereka makan jisau juga, leher mereka madiat ni banyak barang. Iri leher mereka majiu banyak sura, demi orang tenai orang tini ro. Ni jangan dia orang, jiu naik biraga, mereka makan jika macam ni lo. Inwal lo doa orang juga anda dah jauh, majiu le inwal lagi, amuku insan ni apa le lo, tiap apa le piar gaji ye. Aku le jiu ye baji, uce yudie di song dua biang lo, semua itu amu ikhaya ama. Jiu atare usah bisiga nyabiara jau, jiu gurai biayu bu tu uji mau nyuruga sabi lelu labiara ba. Di kelima ga dodo chanda raveno, tu mirui makaji garo onalung nazia konglare. Mirui alungne ma mirui ro gorumiga luyen, pe mirui ma makamu sura te managu. Pelaga ji ujabu yoyo dalabian majiu go demi jengke tu cikenyaga. Mirui makaji go abye pote pien. Ninyan ma lahan saunia da makaji di. Ye yamalo doda pye yamalo pyene ba di. Dodo makaji di madong lo ba. Du kabya yamji ninyan ma edetran wen aum. Yumu sasam yosu ya liro yi. Hoke wa shen. Tate jima ga
มีจังเป้ยอกอองตั้วยามาหมูจี้อูลาอองไม่ส่งไหนเนาะบุจี้อูลาတော့ดาดีซาโกปี้พี่อองปี้ไล่บาเนาะจม้าโกคุ้นอยู่มาอองพญาดกาจี้เยมักขาจี้ดีทะแยผาเมียเนบงยีอูรุโกแท้ทาดอดองโกย่วยๆถั่วตั้วบาร่อดีอตันจาတော့คามัจจิอุดีพญาดกาจี้อุจาบุซาตอกยันอะตั่วอโจอะชินติตี้เมียวะอยู่แกกาไอ้นโตยอกดอวันดาเอเล่เนอุจาบุอาติตี้เมียเปยินပြောสุบาดีပါမကြီးကျမရှင်နေကကျမအမှုနိုင်မှာကျင်းတည်ပါလေလို့ပြောတယ်ကျမတော့ဘယ်လိုဝမ်းသာမှန်းတော့မသိဘူးတတိတွေကတော့ပါမကြီးစားဖို့ကြုံလို့ဝင်လာခဲ့တယ်စားတာဘောတမိရဲ့ထားလိုက်ပါဦးငါတမိပြင်သွားနေတော့မြင်းညာကဧည့်သည်တယောက်လာပြီးစားတဆောင်ပြေးသွားတယ်ဟင်စားပြေးသွားတယ်ဘာစားပါလိမ့်ပါမကြီးကပဲတစ်စိတ်လောက်ဖက်ပြပါလားဘုရားတကားကြီးဥကြဘူးကစာကိုဖတ်ပြတော့ခါမကြေးဥသည်ရင်ဘတ်ကိုထုပြီးမျက်နာကိုပဝါနှင့်ပွတ်လျက်ရှာကြီးတငငငငူကြွေးလေသည်အမလီဘဘကြီးဆုံးပါဘောလားကျမမအဖဥကံကြီးမရှိတဲ့နောက်ပါကြီးဥချိတ်ကိုသာအဖရာထားပြီးအကုနေရတာပါအခုပါကြီးဆုံးပြန်ရင်တော့ကိုယ်ကိုယ်အားထားစရာမရှိတော့ပါလားဒီကနေ့မှကျမမပြည့်စုံလိုက်ရတာဝမ်းနဲ့လို့မဆုံးပါဘူးမငုံနဲ့တော့သမီးရဲ့တည်ခြင်းတရားကိုဘယ်သူမှတားဆီးလို့ရကောင်းတာမျိုးမှမဟုတ်တာတရားတန်ဝေကနဲ့ကိုကိုဖြည့်သိမ့်ပြီးဒါနသီလဘာဝနာအဖျားဖျားတို့ကိုပွားများပြီးရသမျှကုသိုလ်ကောင်းမှုအဖို့ဘာကကိုသာအမျှပေးဝေတော့သမီးဒီလိုဆိုရင်မဖြစ်ဘူးကျမအရှင်းနေအိမ်သွားပြီးအမှုကိုဆိုင်တာကိုပြောအောင်မှရန်လာမပစ္စည်းတွေပြင်ဆင်ထုတ်ပို့ပြီးလှေစိတ်ကိုဆင်းပါမယ်။အေးအေးသွားပြောထားနေတာကောင်းပါရဲ့သမီးလေး။အကျေးဥသည်ရှေ့နေအိမ်သွားဟန်ပြုပြည့်လင်ဘုရားတကားကြီးအိမ်တို့ပြန်ကအထုတ်ပို့ကိုပြင်ပြီးနောက်ဥကြဘူးအားကြော့လေ။ကျမဘဘကြီးကိုကြော့ခဲ့ပါရယ်။ကျမပေါ်တင်နေတဲ့အကျွေးတွေကိုစိတ်ချပါ။ကျမရဲ့လေပြီးပြီးချင်းပြန်လာတဲ့အခါအပြေဆက်ပါမယ်။အေးအေးသာဓုသာဓုသာဓုခရီးသွားရမှာခလုတ်မထိစူးမညိပါစေနဲ့မကြေးဥသည်ဘုရားတကားကြီးဥကြဘူးနေအိမ်မှဆင်ငယ်ပြည့်လျင်ငလက်တော်နှင့်ငညိုတဲခုနေသောဘုန်းကြီးကျောင်းသို့သွားကငလက်တော်နှင့်ငညိုတို့ကိုအမတ်တမက်ခေါ်၍အင်းဝါမြို့တနေရာတွင်သုံးဦးသာတင်းဆောင်နေကြလေတော့၏မကြေးဥအိမ်မှထွက်လာခဲ့သောမခါကြီးသည်တောင်းကိုတနေရာတွင်ထားခဲ့ကမိမိတဲခိုရပွဲစားကြီးဥတန်တန်အိမ်သို့ပြန်လေ၏မခါကြီးသည်ဥတန်တိုင်းအားမြင့်ညာသို့ခိတပြန်လိုကြောင်းခွန့်ပန်ပြောလေသည်ကျမလည်းလင်းမြေမှုနှင့်အင်းဝမျိုးကိုခဏခိတလာရောက်ပြီးအမှုရင်ဆိုင်ရတယ်တခါတည်းမပြန်နိုင်အောင်ရှင်ကမြစ်တာမြလို့ကျမမှရှင့်စိတ်ချီးဖြစ်နေရတယ်ဒါပေမဲ့အမှုရင်ဆိုင်ရမယ့်ရက်ကလည်းဝေးထားကြောင်းမြင့်ညာကိုခဏပြန်ပြီးရသင့်ရတတ်တဲ့လေထောက်ကပေးတဲ့ငွေကြီးစပားနဲ့ထန်းတော့ကထညက်တွေတင်းစရာရှိတာတွေတင်းရအောင်ပဲတင်းစီရတဲ့အခါရောင်းချပြီးမှပြန်လာခဲ့ပါမယ်အကိုဝဲသားကြီးဥတန်တိုင်းဒီဟာပွားတာပဲမက္ခဒီတစ်ခေါက်ပြန်လာရင်နှစ်ကူပေါင်းဖက်ရတော့မယ်ပြီးတော့ငွေတွေလည်းအများကြီးပါလာမယ်တဲ့ခုတွေကဝန်တာအရာဖြစ်တော့လဲမက္ခကြီးပြန်ပြီဆိုသဖြင့်ဝန်နဲ့ကြေကွဲစွာနဲ့ပြန်ပြောပါသည်မက္ခသိလဲမကြပါစေနဲ့လုပ်ငန်းဆောင်တာများကိုညံ့ညံ့ဆောင်ရွက်ပြီးအ мян သာပြန်လာခဲ့ပါသိကြနေရင်တော့အကူမနေတတ်တာမို့ဒီမှာသိကြပါရဲ့။မြန်မြန်ကိစ္စပြီးအောင်သာဆောင်ရွက်နိုင်အောင်ဆူတောင်းနေပါမယ်။စိတ်ချပါ။ဒီကလည်းမသွားရင်ကပြန်ကျင်နေတာပါ။နောက်ပိုင်းကလေယာချောင်းချောင်းတွေနဲ့ထန်းတော်တွေကသာစိတ်မချလို့ခဏပြန်ရတာပါရှင်။ဒီကလည်းမနေနိုင်ပါဘူး။ပြန်လာမှာပါ။မခါကြီးသည်အလွန်တဲကလေယာမြေပြပိုက်နှင့်မိမိအဝတ်အစားချုပ်ကိုထားခဲ့ပြီးငလက်တို့ငညိုနှင့်ကြေးဥတို့ပုံအောင်နေရာသို့ထွက်သွားလေတော့၏။ဒုက္ခတဲ့ဆိုလျင်ကုညီတတ်သောမြမစိတ်ထားအရာဒုက္ခတဲ့အမှုတဲ့ဟန်ဆောင်ကလည်းလိန်တဲ့ညာရကြပြန်သည်လိန်ညာသူများသည်ရဇက်ရုပ်ရှင်တရုပ်ဆောင်သူများကဲ့သို့မိမိညာမြင့်ပုံစံနှင့်အညီတရုပ်ဆောင်ကောင်းပမာတရုပ်ဆောင်ကြသည်ဖြစ်၍ဂရုထားနိုင်မှတန်ခါကြပေမည်ဖြစ်ပါသည်ဟုတ်ကဲ့ပါခင်ဗျာဇာဟိဆရာဇာနေဖုံးဝေဤငလက်တော်နှင့်ငညိုဟာတယတပုံဝတ္ထုများရဲမှအမွေမှုနဲ့လိန်နီးဆိုတဲ့အခန်းလေးကိုဆက်လက်ဖတ်ပြတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာဒီအခန်းလေးဖတ်နေတဲ့အချိန်မှာတော့ကျွန်တော်အတန်နည်းနည်းနာနေတဲ့အတွက်တချို့နေရာများမှာနားဆင်ရလို့အဆင်မပြေရင်ကျွန်တော်ကိုနားလဲခွင့်လွှတ်ပေးပါရန်တောင်းပန်အပ်ပါတယ်ခင်ဗျာ
ကျွန်တော်တို့ရဲ့ຫນွေဥဖမ်လီယူကျွတ်ချင်ကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားပေးကြတဲ့အတွက်လည်းကျေးဇူးများကြီးတင်ရပါတယ်ခင်ဗျာကျွန်တော်တို့အားလုံးနောက်ထပ်အပိုင်းသစ်မှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာအားလုံးကျန်းမာပေးခြင်းကြပါစေကျွန်တော်ဖုန်းမြတ်ထင်ပါခင်ဗျာ